ရေးပေးတင်ပေါ့နော်အတွက်ကိုလိုအပ်တာတွေကိုဖြည့်ဆည်းပေးနိုင်ဖို့အတွက်ကိုဆွေတို့ကဒီနေ့ကိုးစားနေဆိုတော့အကူကဒါဆွေတို့မန္တလေးမှာဆိုလို့ရှိရင်အစိုးရလည်းဖြစ်တယ် music band ကပေါ့နော်အကူကနေပြီးတော့စပြီးစီစဉ်တော့ကြတော့ဆွေတို့ cherry တင်တော့ပါပြီးတော့မှဒါအားဖြည့်ကြတာပေါ့နော်ဟုတ်စိတ်မကောင်းဘူးဒါပေမဲ့စိတ်မကောင်းတဲ့ဟာတင်ရက်နေလို့လည်းမရတော့ကိုနေရဘာကူနိုင်မဲလဲပေါ့နော်နိုင်တဲ့ဟာတဒတအားလေးအဲ့ဒါကြောင့်မလို့ပါဝင်ပြစ်တာဖြစ်ပါတယ်ရှင့်ဟုတ်စိတ်မကောင်းနေမဲ့အစားပေါ့နော်ကိုဘက်ကလုတ်ပေးနိုင်တာလေးကိုလုတ်ပေးလိုက်တဲ့သဘောပါပဲဟုတ်ဘက်ကနေပြီးနိုင်တဲ့လောက်လေးတဒတအားပါဝင်ကူညီခွင့်ရတဲ့အတွက်အရင်ပဲဝမ်းသာပီတိဖြစ်ရပါတယ်လို့အဘေးဆိုတော့အခုဒါရေးပေးတင့်ပေါ့နော်အတွက်ကိုလိုအပ်တာတွေကိုဖြည့်ဆည်းပေးနိုင်ဖို့အတွက်ကိုဆွေတို့ကဒီနေ့ကိုးစားနေဆိုတော့အကူကဒါဆွေတို့မန္တလေးမှာဆိုလို့ရှိရင်အစိုးရလည်းဖြစ်တယ် music band ကပေါ့နော်အကူကနေပြီးတော့စပြီးစီစဉ်တော့ကြတော့ဆွေတို့ cherry တင့်တော့ပါပြီးတော့မှဒါအားဖြည့်ကြတာပေါ့နော်ဟုတ်ဒီကတော့အတက်နိုင်ဆုံးပေါ့နော်ကိုကကူညီပါတယ်အဲမနေ့ကဆိုလို့ရှိရင်လည်းဒါ sweet ကိုတိုင်းပေါ့နော်အဲရေးပေးတဲ့အတွက်ကိုဒါတက်ကက်လေးတွေဝယ်ဖို့ဟာပေါ့နော်အလူငွေကိုတိုင်းမတည်ပြီးတော့ကောက်ခံခဲ့တဲ့အချိန်မှလည်းမထင်မှတ်ထားတော့အောင်ကိုအလူငွေရခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီပူပေါင်းပါဝင်ပြတာကြတော့ဘယ်လိုစိတ်ကူးလဲ sweet ကတော့တဒတ်တအားပေါ့ကိုနိုင်တာလေးဆိုလို့ရှိရင်ပါမှာပါအဲ့ဒါကြောင့်မလို့ဒီနေ့အဲဒီအကိုကြညာထားလည်းတွေ့တော့ကြတော့အကိုကလည်းပြောတော့ပါမယ်လို့ဆိုပြီးတော့လာပြီးတော့ဒါရေးပေးတဲ့အတွက်ကိုလာပြီးတော့ကူညီပေးဖြစ်တာပါစိတ်မကောင်းဘူးဒါပေမဲ့စိတ်မကောင်းတဲ့ဟာတင်ရက်နေလို့လည်းမရတော့ကိုနေရဘာကူနိုင်မဲလဲပေါ့နော်နိုင်တဲ့ဟာတဒတအားလေးအဲ့ဒါကြောင့်မလို့ပါဝင်ပြစ်တာဖြစ်ပါတယ်ရှင့်ဟုတ်စိတ်မကောင်းနေမဲ့အစားပေါ့နော်ကိုဘက်ကလုတ်ပေးနိုင်တာလေးကိုလုတ်ပေးလိုက်တဲ့သဘောပါပဲဟုတ်ရတာပေါ့အရာအလုံးဟာမတည်မြဲဥစ္စာကိုပြတာတဘောပါဘူးဒီနေ့ပတ်သက်ပြီးတော့ဘာလို့ကွာတိုက်တွန်းနေတာရှိလဲအဓိကတော့အဲ့လိုမျိုးတော့မရှိပါဘူးအဓိကတော့ကျမတော့စင်ရဲတယ်လို့ဖြစ်စေချမ်းသာတယ်လို့ဖြစ်စေဘယ်အရာမှမတည်မြဲဘူးပြီးတော့တည်ရင်လည်းကိုယ်နောက်ဘာမှမပါဘူးဒီလိုမျိုးပေါ့နော်အဲ့လိုရေဘေးတွေကတော့ခုဖြစ်တဲ့အချိန်မှာပို့ပြီးတော့တည်တာရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဖရာတရားကိုလည်းပို့ပြီးတော့လှုပ်ဖို့ပဲဆုံးဖြတ်ထားပါတယ်ဟုတ်ဖီရိုဖီဘက်ကနေပြီးနိုင်တဲ့လောက်လေးတဒတ်တအားပါဝယ်ကူညီခွင့်ရတဲ့အတွက်အရင်ပဲဝမ်းသာပီတိဖြစ်ရပါတယ်လို့အားလုံးလည်းကျမ်းမာချမ်းသာပြီးတော့ဘေးရန်လေးရခဲ့ကြပါစေလို့ဆုတောင်းပေးပါရှင့်ခင်ဗျ